အားလုံးမင်္ဂလာပါ။အမဒီနေ့တော့ကျွန်တော်ကမအားဘူးရနော်။အခုဒီမဲ့အလုပ်ပြီးပြီးတော့အိမ်ပြန်ရောက်လာတယ်။အိမ်ပြန်ရောက်လာပြီးတော့ဒီအော်စီဆန်တော်ကြီးညနေ6နာရီခွဲလောက်မှာလဲအလုပ်ကိစ္စပေါ့လေဒါ training နဲ့ပတ်သက်တဲ့နော်ကိစ္စတစ်ခုကြောင်းတစ်ကြောင်းနဲ့စကားပြောဖို့ရှိတယ်။နောက်ပြီးတော့လဲကျွန်တော်ကိုမိတ်ဆွေတယောက်နဲ့ကိစ္စလဲနော်လိုအပ်သလိုအကူအညီပေးဖို့ရှိတယ်။နောက်ပြီးနော်မနေ့ကကျွန်တော်မအားဘူးမအားတော့စာမတင်နိုင်ဘူးเนาะအဲ့တော့ဒီနေ့အချိန်ရသွားဆိုရင်ဒီစာတင်မှုလဲကျွန်တော်ကစဉ်းစားရတာအဲ့ဒီကြားထဲကအခုလောလောဆယ်เนาะအခုအချိန်ရတဲ့အချိန်လေးပေါ့လေခလာနိုင်ဘွယ်လောက်တော့ရမှာပေါ့အဲ့အဲ့ဒီလောက်မှာကျွန်တော်ဟောင်နေတဲ့ကောင်တော့သူဟောင်တာတော့ကျွန်တော်သိကူးမဆိုင်ပါဘူးဒါပေမဲ့ဖြစ်လာတဲ့အကြောင်းကဘာလဲဆိုတော့ဒီຫນွေဥတော်လာရေးကာလမှာเนาะအဓိကကကျွန်တော်တို့ရဲ့လူငယ်ကြီးဆက်တွေလူငယ်ကြီးဆက်တွေတော့ local media တွေကိုထိုးကြွေးခါမဲ့ကိစ္စတွေဖြစ်လာတယ်ဗျနော်ဒီ NUG ပါကောက်ဖားကနေသူတို့အကြမ်းဖက်တာတွေလုပ်တယ်လုပ်ပြီးတော့နိုင်ငံတကာမှာအကြမ်းဖက်စီးရင်မလားဗမာနိုင်ငံကဝင်နေတယ်နော်ဗမာနိုင်ငံကကမ္ဘာမှာဆိုရင်အကြမ်းဖက်စီးကိုတော်တော်ထိပ်ပိုင်းလောက်ဝင်နေတော့အဲ့ဒီကိစ္စမှာနော်ဒီကိုယ့်ဘာသာကိုယ်ရည်စီနဲ့ local media တွေကိုထိုးချဖို့အတွက်ထိုးကြွေးဖို့အတွက်ဒီကောင်တွေကလုပ်နေတာနောက်ချက်ကလည်းပဲနော်တိုင်းရင်းသားတွေရဲ့အရေးကိုလှုပ်ရှားတဲ့လူတွေ Federal Democracy ကိုတကယ်တမ်းဖော်ဆောင်ရင်တဲ့လူတွေကိုလည်းသူကထိုးချတယ်စကားစားလက်အိုအဖို့အတွက်နော်စီစဉ်နေတာမျိုးတွေရှိတယ်ဗျဒါတွေကတော့အထောက်အထားတွေကအကုန်လုံးရပြီဒါပေမဲ့နော်တက်ဆိုင်ရပုံကိုယ်တွေရဲ့သူတို့ရဲ့စာနာပေါ့လေအဲနော်တိတ်မကြခင်မှာတော့သူတို့ဖော်ထုတ်မယ်နော်ကျွန်တော်ကတော့ဘာလို့အကြောင်းမှကျွန်တော်ဖော်ထုတ်မှာမဟုတ်ဘူးအချက်လက်တွေတော့အကုန်လုံးကျွန်တော်ရထားပြီနော်အဲ့ဒီမှာနော်လောလောဆယ်ကျွန်တော်ဟောင်နေတဲ့ဒီနော်ထေးနိုင်ဆိုတဲ့အကောင်ရဲ့နောက်ပြီးဟိုကဘယ်ကမိဘတယောက်လဲတော့မသိဘူးဗျသူ့နာမည်ကျွန်တော်မသိဘူးလိုင်းပေါ်မှာတခါတခါတွေ့တတ်တယ်ဗျနော်အဲ့အဲ့ဒါနဲ့နှစ်ယောက်တည်းပတ်သက်လို့ကျွန်တော်ကလိုလာပြောမယ်ဒါပေမဲ့ထူးကြတာကဘာလဲခါတိုင်းတော့ဒီအန်ယူဂျီကိုထောက်ခံတဲ့လူတွေအကြောင်းကိုပြောတယ်ဆိုရင်တော့ရှွတ်ရှွတ်မရအောင်ထောက်ခံကြတာဗျဒီကတော့တော်တော်ဆဲတဲ့ဟာတွေပါလေအဲ့တော့ဆဲတဲ့ဟာတွေပါနည်းနည်းကျွန်တော်ပြမယ်ပေါ့နော်ဒါကတော့ထေးနိုင်ပေါ့နော်ကြားသိပါအောင်ကြားတော့မိတ်ဆွေကြီးပေါ့နော်မစ္စရာထေးနိုင်ပေါ့နော်အဲသူကနေပြီးကျွန်တော်ဟောင်းနေသဗ္ဗာဒီယဒေါက်တာကျော်တိုင်းတို့ရဲ့စကားတွေဝိုးတဲ့သတိထားဖို့တဲ့ပြောလာတဲ့ဦးထေးနိုင်နဲ့အဲ့ဒီမှာနော်ဒီကတော့မီဒီယာတင်ထားတယ်ဗျာနော်ဒီမြန်မာညူးမီဒီယာဆိုတာတင်ထားတယ်မီဒီယာတော့ကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ကိုကရင်တင်ဆိုင်ဖို့ဆောင်လေးနဲ့အဲ့ပုံလေးကတင်လိုက်တော့ကျွန်တော်ကျေးဇူးတင်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကတိုင်းရင်းသားပေါ့လေအဲ့ဒါတိုင်းရင်းသားတစ်ယောက်အနေနဲ့ဒီကရင်တင်ဆိုင်ကိုဝေးရတာကျွန်တော်ဂုဏ်ယူတယ်ဗျာနော်အဲ့တော့ဘာဖြစ်ဒီထေးနိုင်ကကျွန်တော်ကိုကလော်ပေမဲ့ဒီတက်ဆိုင်ရာဒီမီဒီယာကနေပြီးကျွန်တော်တင်တင်ဆိုင်နေဝတ်ထားတဲ့ပုံကိုတင်တော့ဘာဖြစ်အဲ့မီဒီယာတော့ကျွန်တော်ကျေးဇူးတင်ပါတယ်နော်ဘာကြောင့်လဲဆိုတော့တိုင်းရင်းသားအတွက်ကျွန်တော်က Federal Democracy အတွက်ကျွန်တော်တို့အဓိကတိုက်ပွဲဝင်နေတာလေအဲတပ်ပါတီဆိုတာလည်းကျွန်တော်တို့က Federal Democracy နဲ့လူမျိုးဘာသာပေါင်းစုံ Multiculturalism ကိုကျွန်တော်ကတိုက်ပွဲဝင်တာဒါပေမဲ့ Nagy Lobby တွေကတော့အဲတပ်ပါတီကသူတို့ရဲ့ဒေါ်လာကြီးကိုနော်အနောက်ရဲ့အပြည့်အစုံပေါ့ဘာကြောင့်လဲဆိုတော့ဒီကောင်တွေက Federal Democracy လိုလားတဲ့ကောင်တွေပါမဟုတ်တာ哦နော်အဲ့တော့ Federal Democracy ကိုပြောလာတဲ့လူတွေဆိုရင်နော်အကုန်လုံးကလည်းခြူချပြီးတော့ကလည်းဖက်ကတ်လုပ်တဲ့ဟာမျိုးတွေလေဒါမျိုးဒီကောင်တွေလှုပ်ချင်တာအဲဒါကြောင့်မလို့အဲသူပြောတဲ့ဟာကြီးရနောက်ပြီးတော့ဒီပြည်သူတွေကနေဝိုင်းပြီးအားပေးတဲ့အကြောင်းတွေတော့ကျွန်တော်နော်ပြမယ်အဲနောက်ပြီးတော့လည်းဟိုတနေ့ရလည်းဒီမိန်းမတစ်ယောက်ပြောတာပေါ့လေအဲဒီသူပေါ့သူ့နာမည်တော့ကျွန်တော်မသိဘူးဆရာတို့သိရင်တော့ပြောရင်ပြောနော်အဲသူကလည်းသူ့နှစ်ယောက်ကအတိုင်ဖောက်ညီတယ်ဗျာနော်အတိုင်ဖောက်ညီတယ်ဘာကြောင့်လဲဆိုတော့ဒီအချိန်ကာလမှာဒီနော် NUG ကနေပြီးသူကနေပြီးတော့နော်ဘာဒီဘယ်တော့ရယူထားလဲမသိဘူးဗျာနော်သူတို့ကလိုင်းပေါ်တယ်ပြီးဟောင်းနေဗျာဒါပေမဲ့တကူရှိတာကတော့ဒီထေးနိုင်ဆိုတဲ့ကောင်ကခါတိုင်းဆိုရင်ဒီကောင်ကသာသာနာနာပဲဗျာဒီနော်အဲရှက်အင်းကြီးအပြန်စားရေးပိုင်းပဲဒါပေမဲ့အခုသူဝတ်စားတဲ့ဟာကတော့ရှင်းရှင်းပြောရရင်တော့ဒါအမေရိကန်ဂျေးမှာဝတ်တဲ့ orange ပေါ့လေဟာအဲ့ orange ဆိုတဲ့အယောင်ကအမေရိကန်ဂျေးတွေမှာထောင်သားတွေဝတ်တဲ့အယောင်များဒါကြောင့်မလို့ဒီကောင်ကဘာလဲဆိုတော့ဟိုအတိတ်နဲ့မိများရတာလေဟိုယူရင်တော့မသိဘူးဗျာနော်အဲ့တော့သူဆရာကြီးတွေကသူ့ဂျော်ဒန်နိုးတို့ဘာကိုဝယ်ပေးတော့ဦးထင်တာပဲဒါကြောင့်မလို့အမေရိကန်ဂျေးမှာဝတ်တဲ့ထောင်သားအင်ကြီးလို့အယောင်မျိုးဝင်ပြီးတော့သူက live ပေါ်တက်နေတယ်ဗျာနော်အဲဘာဖြစ်ဒီကောင်တွေကဟိုဒါအတိတ်နဲ့မိပြောတယ်ဆိုရယ်သဘောပေါ့နော်အဲအဲ့ဒါပေါ့နော်အဲအဲ့ဒါကြောင့်မလို့သူပြောတဲ့ဟာကိုကျွန်တော်တစ်ချက်ပြမယ်အဲမပြခင်မှာဆိုရင်ပြည်သူလူထုကနေဘလို့အားကိုးသလဲဆိုတာနော်ဘလို့ဝေဖန်ကြလဲဆိုတာဒီမှာကြည့်နော်ဒါပြည်သူတွေကနေသူ့ post မှာဝိုင်းပြီးတော့နော်ပြောကြလိုက်ခါတိုင်းဆိုရင်တော့ဗျာနော် AUG နဲ့ပတ်သက်တဲ့အကြောင်းအရာတို့ထေးနိုင်လို့ဘာလို့တက်လာရင် special sale ပဲသူကမင်းသားသပိုင်းတွေပေါ့နော်အဲတော့အဲ့မဲ့အခုကတော့တော်တော်များများတော့ကလော်တယ်ဗျကျွန်တော်ကလော်တာလည်းရှိပါတယ်နော်အဲဒီမှာကလော်ရဲ့ဟာတွေသခိုးတွေကတော့မခိုးတဲ့သူကိုရန်လုံနေတယ်မသာကြီးတဲ့နော်အဲနောက်တစ်ယောက်တော့ဒါငါမောင်ဂ
家嘛表现巴西嘞，昂表亚比人来拉开巴的，尼玛比我们没得牛面，尼玛阿萨的追人来了，雷扎巴的牛肉嘞，来拉开大巴骂你对不对？喏，亚宾亚丹的雷亚嘛，喏，亚布雷丹的么雷亚哦，喏，亚罗话嘞，飞布这边属于巴马萨的表喏，我们印象的嘞，喏，来属于亚丹的雷亚啦，昂表亚比人属于那边大家。牙膏呢？牙膏呢？银牙的吧？喏，牙不来呢？没银牙，牙不来呢？银的说，我跟你讲，银的膏呢？多了，喏，哎，那地差不多嘞，哎，那地差不多够意嘞，哎，到那叫那膏店，接触比未来叫那让别人过来，地老没八路钱来路，那地老八路路也罢嘞，哎，也没八路嘞，钱够你嘞，也麻痹嘞 ，Who is 到那叫那嘞？一是没得个到那，花干我到那，一是啊没得个到那，我喏，哎，别人也到那，老地方表个。哎，你妈的，当然一啥个呀？路看比过钱那不对，以为一路开大的，哎，那比哈哈路的路来去嘞。那别个别的话没比我好，别的肯定都话嘞，标的在路上的家了嘞，没比我好说啦，喏，嗯，别的话哎，大，喏，这巧人来提呀，没办喏，哎呦，没别的话没比我好，别的肯定都话，标的在路上的家了嘞，啊，标高啊，产在大路大路大的，哎，路不远的有一个阿姨把路拉下的。民家要不老建高那的，哎，那边地钱得的，哦，阿边的家哪里的？阿边的家哪里叫银龙标了？没对啦，家伙后天后头老王没对了，别老年话了，后家嘛都是阿姨的阿姨带开路带开，哎，谁来路来去的边？喏，比如我稍微没无的，到那叫那马叔大爷，天那马叔大爷，快家地皮大的，那有到那 NB 家，江边都碰到些，到那别老王嘛熬的，我陪你看家地家里面的啥咯？哦，拿了好话听的，啥个啥不个，六大片里面，喏，当然有闹些的，快靠边边路街，西亚边过来的，没内幕在家吃吧，我们的，离西亚的，阿龙个嘟嘟白的，哈哈路的路的西的呀，那你过来，你在把边面说来西的边，喏，哎妈，哎大庙里话的，第，庙庙都话留他了，你妈来点点，我有意啊，我他的哎呀，那没来看他的，妈那家喏。都哎呀，把那说那边来看哪边呀？啊，哎，路来看哪里？然后就那话了嘛，那离 boss 家就那边没电来的嘞，就那 boss 家就车来接来吧，喏。妈咪听有瞧的，大把的狗想听伢子表妹，哎，大把的狗想会表妈呗，喏，哎，叫老弟拿点布在人拍几包，喏，为啥伢子与表家表家下来的？啊，谁在那里多嘛？伢子一辈的，那谁在那里叫老表弟弟的？出家的都那都是伢子，我万岁家来的，因为我说俺有几家属人，俺们张兄兄回家来的，喏，我叫我万岁来在哪里？咱那过路爷的，可伢底下哎养啊 ，USJ 啊，金大的屋的养的，都你把拉的。大家呢，伊拉话，看伢子呀，伊路呀，乔丹都无不被抓住啦。因为，真能被抓啦，伊路报，破海来把子，拍把子，所以马阿拉是呀，一日呀，抓不到那道狗骨。人家叫狗路路，咱们大把的路牛把子，帮助拍出来，你莫给你出一地脚，都是这文化地脚。刚才伢子呢话，经营家边，经营的单子里，路内数出来一地脚，包包里拿包，单子最包里边不怕啥，自家刚刚毕业，赚的，大把的嘛，手里呢，路干的要么不包。反正这一地的单子里，看伢子啥个啥来哎来阿婆，把的路的说啊，偷他电脑钱嘛，干干净净出来没？这东西也不好补，这话单子个地地的弄弄的，有没有把他帮助反正 democracy， 反正 democracy 啊，来了对伢东西别的话不好，喏，大家这边伊拉了我哩，哎哎嘛咯，喏，店家的哈里来去这边喏，都阿伟家那里我哩，阿伟家的哈里去的。名字也难念的，要往那时候要往古人在哪的，名字也难念的。哎，哎，哪里呀？阿飞也教你个表呀，讲喏。哎，阿飞嘞教你表皮了嘛？另外那一把表嘞，说了，讲喏，那那边皮了喏，都好讲喏，喷表没喷表皮，讲喏，边皮了都还在套呗。那我老爸嘞说了，讲喏，都如今那个内务端那一嘛，喏，反正你莫给起个破伤没，破伤皮了，喏，比如国家表的收压股，那俺这干嘛？你看那呢？喏，阿呆那撇狼狗嘞。